မေလ31ရက်နေ့နောက်ပိုင်းမှာဘင်္ဂလားဒေ့ရှ်နဲ့အခြား15နိုင်ငံမှရွှေ့ပြောင်းလုပ်သားတွေကိုမလေးရှားနိုင်ငံထဲဝင်ရောက်ခွင့်မပြုတော့ကြောင်းမလေးရှားအစိုးရကတရားဝင်ကြေညာလိုက်ပါတယ်။မလေးရှားရဲ့ဒါကာမြို့တော်ဆိုင်ရာမဟာမင်းကြီးဟက်စနာမတ်ဟာရှင်ကမလေးရှားအစိုးရဟာဒီဆုံးဖြတ်ချက်ကိုပြန်လည်ပြင်ဆင်ဖွယ်မရှိဘူးလို့ပြောပါတယ်။မလေးရှားဟာကျွန်ုပ်တို့ရဲ့အကြီးဆုံးစီးကွက်ထဲကတစ်ခုဖြစ်တာကြောင့်ဒီဆုံးဖြတ်ချက်ဟာကြီးမားတဲ့ဆုပ်ယုပ်မှုတစ်ခုဖြစ်လိမ့်မယ်လို့ဘင်္ဂလားဒေ့ရှ်နိုင်ငံတကာလုပ်သားစုဆောင်ရေးအေဂျင်စီများအသင်းရဲ့အတွင်းရေးမှူးအလီဟိုက်ဒါချောင်းဝူရီကဆိုပါတယ်။မလေးရှားပြည်ထောင်ဝင်ကြီးဌာနအနေနဲ့မြန်မာနိုင်ငံကအလုပ်သမားတွေအပါအဝင်မလေးရှားအစိုးရရဲ့တရားဝင်ကောလင်းဗီဇာ VDR ရထားတဲ့နိုင်ငံခြားအလုပ်သမားခေါ်ယူခွင့်အားလုံးကိုမေလအကောင့်ထိပဲခွင့်ပြုပေးမှာလို့ပြီးခဲ့တဲ့မတ်လကလေးကအတည်ပြုထားတာပါ။ဒါကြောင့်ဇွန်လ1ရက်နေ့မှာအသက်ဝင်မဲ့စီမင်းတစ်ကြောင့်မေလ31ရက်မကုန်ဆုံးမီအချိန်အထိကွာလာလမ်ပူမြို့တော်လေးစိတ်မှာလူ2000ထပ်မနည်းလူရန်ရှိကြီးဟာမလေးရှားနိုင်ငံနဲ့ဝင်ခွင့်ရဖို့အစစ်ဆေးခံနေကြတာကိုတွေ့မြင်ခဲ့ကြောင်းသတင်းရင်းမြစ်တွေကပြောပါတယ်မေလ31ရက်နေ့အထိမရောက်သေးတဲ့အလုသမားခွဲရန်နဲ့2024ဇွန်လ30ရက်မှာကုန်ဆုံးမဲ့အလုသမားပြန်လည်ပြုပြင်ရေးအစီအစဉ် RTK 2.0 ရဲ့ရလဒ်တွေကိုအကဲဖြတ်ပြီးမှပဲလုံသားခေါ်ယူရေးဆုံးဖြတ်ချက်ကိုချမှတ်သွားမယ်လို့လူဆွမ်းအရင်အမြင့်ဝင်ကြီးစတီဗင်ဆင်ကပြောပါတယ်မလေးရှားအစိုးရဟာ2025ခုနှစ်အထိနိုင်ငံခြားအလုပ်သမားခွဲရန်ကိုစုစုပေါင်းလုပ်သားအင်အားရဲ့15ရာခိုင်နှုန်းအထိကန့်သတ်ထားပါတယ်မလေးရှားနိုင်ငံကိုတရားဝင်တွားရောက်လုပ်ကင်တဲ့မြန်မာလုပ်သမားအရေးအတွက်ဟာလစဉ်6000ကနေ8000ကျားရှိတယ်လို့တရားမဝင်လမ်းကြောင်းကနေတဆင့်တွားရောက်လုပ်ကင်မှုတွေလည်းပိုများလာကြောင်းပါခင်ဗျာ